ဒီနေ့နည်းနည်းပါးပါးကျွန်မဗာပြောချင်လဲဆိုရင်မဿဲအခန်းကြီး9အငယ်20နဲ့3 20နဲ့6ရှင်မဿဲခရစ်ဝင်ကျမ်းအခန်းကြီး9 20နဲ့3ကနေ20နဲ့6ကိုပြောချင်ပါတယ်ထို့ကြောင့်သင်သည်ပူဇော်တက်ကာကိုရစ်ပလင်တို့ဆောင်ယူခဲ့လျက်သင်၏ညီကိုသည်သင်၌အပြစ်တင်ခွင့်တစုံတစ်ခုရှိသည်ဟုအောက်မေ့တတိယလျင်ရစ်ပလင်ရှိမှပူဇော်တက်ကာကိုထား၍သွားလော့ညီကိုနှင့်တင်းပြီးမှပြန်၍ပူဇော်တက်ကာကိုတင်လော့တရားတွေ့ဘက်နှင့်အတူလမ်း၌သွားစဉ်တွင်သူ၏စိတ်ကိုပြေစေခြင်းကအလျင်မြန်ပြုလော့သို့မဟုတ်တရားတွေ့သောတရားသူကြီး၌အမည်တရားသူကြီးသည်လည်းလူလင်ကောင်း၌အ၍ထောင်ထဲ၌လောင်ထားမည်ရောပြစ်ငွေရှိသမျှမယောမီတိုင်အောင်ထောင်ထဲမှမထွက်ရဟုငါအမှန်ဆို၏အင်္ဂလိပ်လိုဆိုလို့ရှိရင် settle the matter လို့ပြောပါတယ်နော်ကျမတို့မှာကျမကဘာနဲ့ဘယ်လိုပေးထားလဲ settle the unsettled matter နော် unsettled matter so that you can pray ဆိုပြီးတော့ကျမကောင်းစစ်တစ်ခုပေးထားပါတယ်ကျမတို့မှာဖရာသခင်နဲ့ဆက်သွယ်တဲ့နေရာမှာပေါ့အစီအတာ heavy heart ဟိုတလောကလည်းကျမပြောပါတယ်ဆုတောင်းတဲ့လူတွေဖြစ်တယ်ခရိယန်ဖြစ်လာပြီဖရာသခင်ရှေ့ကိုကျမတို့လာတယ်မနေ့မှထားပြီးဆုတောင်းဖို့စလာအထူးသဖြင့်ကျမတို့ကဆုတောင်းတဲ့အခါမှာပေါ့နော်စောစောထဆုတောင်းတဲ့အားထက်အားတဲ့အခါမှာဆုတောင်းတာပုံများတယ်အားတဲ့အခါမှာဆုတောင်းတဲ့အခါမှာကျမတို့နှလုံးကတော်တော်လေးလာနေပြီဘာလို့ဆိုတနေ့လုံးမှာကျမတို့လုပ်တဲ့အလုပ်တွေကဖြစ်စီလာတယ်ပြီးတော့တယောက်ယောက်ပြောတဲ့စကားဖြစ်စေမမပီကနေအမျိုးတယောက်ဆုံးသွားတဲ့အစဒီဖြင့်ကြားတဲ့ဟာတွေကအစbad news တွေပေါ့အကုန်လုံးပေါ့အဲ့ဒါတွေကကျမတို့နှလုံးသားတွေကျမတို့စိတ်နှလုံးတွေကိုအနှောက်အယှက်ပေးတဲ့အခါမှာဆုတောင်းခြင်းကမပျော်နိုင်တော့ဘူးပေါ့နော်မကောင်းတော့ဘူးအရသာမရှိတော့ဘူးနှလုံးသားကလေးလံတယ်နှလုံးသားလေးလံစေနိုင်တဲ့အရာတစ်ခုကကျမတို့ဖြည့်ရှင်းဖို့လိုတဲ့အရာတစ်ခုရှိတာနဲ့မဖြည့်ရှင်းပဲနဲ့ဘုရားသခင်ရှေ့မှာကျမတို့သွားတဲ့အခါမှာနှလုံးသားလေးလံပါတယ်ဘုရားသခင်ရှေ့သွားတဲ့အခါမှာစိတ်နှလုံးဖြူစင်ဖို့အရင်အရေးကြီးတယ်နော်မဿဲခန်းကြီး9ထဲမှာတက်မှာပါပဲစိတ်နှလုံးဖြူစင်တော့သူဟာနော်ဘုရားသခင်ကိုတဲ့တွေ့ရမယ်မြင်ရမယ်လို့ပြောတယ်နော်အဲကြောင့်စိတ်နှလုံးဖြူစင်ခြင်းဆိုတာအလွန်အရေးကြီးတယ်မနေ့ကကျွန်မပြောပြတယ်လို့ပဲပေါ့လူငယ်ကလေးတယောက်ကိုခလေးတယောက်ကိုအလယ်မှာထားတဲ့သခင်ယေရှုကနေပြီးတော့ဒီလိုခလေးငယ်ကဲ့သို့သောစိတ်နှလုံးရှိပါတဲ့မဿဲခန်းကြီး18ထဲမှာကိုရောကောင်းကင်နိုင်ငံမှာဘယ်သူအကြီးဆုံးဖြစ်မလဲလူငယ်ကလေးလေးကိုခေါ်လာတယ်ကောင်းကင်နိုင်ငံမှာဒီလိုစိတ်ရှိတဲ့လူကအကြီးဆုံးဖြစ်တယ်လို့ပြောတယ်ခလေးငယ်ကဲ့သို့မစင်စားဘူးဆိုရင်စိတ်နှလုံးမရှိဘူးဆိုရင်တဲ့နော်ကောင်းကင်နိုင်ငံကိုမတွားရဘူးပေါ့ဆိုတော့ကျွန်တော်ဆုတောင်းတိုင်းရဖို့ဘုရားရှင်ကကျွန်တော်တို့ကိုဂတိပေးထားတယ်အာမင်လေဝါကရင်တရားအမှန်စင်စစ်လေဝါကရင်တရားဆိုတာကဘာလဲသူကအကုန်လုံးပထမအနေနဲ့လှုပ်ပေးသွားပြီးပြီသူအားဖြင့်ခမဲတော်ဘုရားစီမှာကျွန်တော်တိုးဝင်ချင်းကပ်နိုင်ဖို့ရန်ပြင်ဆင်ပေးတဲ့အရာဖြစ်တယ်ဟာလေလုယာကိုခွန်အားနဲ့မရဘူးဘုရားမပါဘဲနဲ့ခင်များဒီလေဝါကရင်မတရားမပါဘူးနော်ယေရှုကိုအမိမပြုတ်ဘဲနဲ့ဘုရားသခင်စီမှာကိုခွန်အားနဲ့လာပြီးတော့မှကျွန်တော်ဖြစ်ပါတယ်ဆိုပြီးတော့မှခင်ဗျားသွားပြောရင်မရဘူးသခင်ယေရှုကိုအမိပြုတ်ရတယ်လေဝါကရင်အမိပြုတ်မှတာလေဘုရားသခင်ကကျွန်တော်တို့ရဲ့ဆုတောင်းခြင်းကိုလက်ခံတယ်အဲ့ဒါကအသွေးတော်နဲ့ကျွန်တော်တို့နှလုံးသားကိုဆေးကြောတယ်အပြစ်များကိုဆေးကြောတယ်လက်ခံလိုက်တဲ့အရာဖြစ်တယ်ဟာလေလုယာအပြစ်ရှိပေမဲ့အပြစ်မရှိဘူးလို့လက်ခံတဲ့ဘုရားရဲ့ချစ်ချင်းမေတ္တာဖြစ်တယ်ဟာလေလုယာအဲ့ဒီမှာကျွန်တော်တို့ကဆုတောင်းတဲ့အခါမှာဘုရားရဲ့မျက်မှောက်တော်မှာကျွန်တော်တို့ကသွားပြီးသခင်ယေရှုကိုမြည်ပြုပြီးတော့တန်ရှင်တော်ဝိညာဉ်တော်ရဲ့အကူအညီနဲ့သွားပြီးတော့ရစ်ပလင်သွားတယ်တာနဲ့အတူတူပဲဖြစ်တယ်ရစ်ပလင်သွားတယ်တာဖြစ်တယ်
အဖေဒီရစ်ပလင်ဒီရစ်ပလင်တဲ့အခါမှာကျမတို့ရဲ့တတ်လိုက်တဲ့ရစ်ကောင်ကဟုတ်လားလက်ခံခြင်းရှိမရှိဆိုတာအရင်အရေးကြီးတယ် acceptable offering ဟုတ်လား unacceptable offering ဟုတ်လားလက်ပံခံနိုင်စရာကောင်းတဲ့ရစ်ပူဇော်ခြင်းလားလက်ခံနိုင်စရာကောင်းတဲ့ရစ်ပူဇော်ခြင်းလားရစ်ပူဇော်တယ်ဆိုရင်ရစ်ပူဇော်တဲ့အခါမှာဖယားသခင်ကလက်ခံလို့ရှိရင်မီးကောင်းကင်ကမီးကြလာမယ်မီးကရှို့မယ်အကုန်လုံးပဲနော်ပျော်စရာကောင်းတယ်အေးတီလာလို့လူတွေအတွက်အရာပျော်ကြကောင်းကင်ကမီးကြလာပြီးရစ်ကောင်ကိုအကုန်လုံးကိုလေဟိုလောင်ကျွမ်းစေတဲ့အခါမှာအာရပါရသူတို့တွေအဟစ်ပြီးတော့ပျော်လိုက်တာမှတကယ်ကိုပျော်တာအာရုံတို့ခက်တုံးကဟာလေလုယာဘယ်လောက်ပျော်စရာကောင်းလဲကောင်းကင်ကအလွန်တန်ရှင်းမြင့်မြတ်လွန်းတဲ့ထာဝရဘုရားကလောကမှာရှိတဲ့ညစ်ပတ်တဲ့လူတွေကိုညဉ့်ညမ်းပြီးသူနဲ့မတန်တဲ့လူတွေရဲ့ဆုတောင်းခြင်းကိုကောင်းကင်မှာလက်ခံမယ်ဆိုတာကနေတဲ့အဆင့်မဟုတ်ဘူးအာမင်ဒါပေမဲ့ခင်ဗျားကယေရှုမပါဘဲနဲ့အဲ့ဒီရစ်ကောင်ကိုယူလာတဲ့ခါမှာမရဘူးကဲအခုသခင်ယေရှုကခင်ဗျားနဲ့ဖယားနဲ့ခင်ဗျားကို reconciliation လာလို့ပေးတယ်ရန်ငြိမ်းချင်းလာလို့ပေးပြီးတော့ငြိမ်သက်ခြင်းချမ်းသာကိုပေးပြီးပြီဟာလေလုယာမတည့်တဲ့ဒီရန်သူကိုသူကနေပြီးတော့လက်ဒီဘက်ကနေကင်ပြီးတော့မှလူဖြစ်တဲ့အရာနဲ့ဒီဘက်ကိုကင်တယ်ဖယားအနေနဲ့သူကဒီမှာတန်ရှင်းတဲ့သူကကင်ပြီးတော့ယေရှုအပေါ်မှာရှောက်နှမ်းတဲ့အခါမှာတန်ရှင်းတဲ့ဖယားသခင်စီကိုကျွန်တော်တို့ရစ်ကောင်ကလက်ခံခြင်းရရှိသွားတာဖြစ်တယ်ဟာလေလုယာဒါကြောင့်ဒီနေရာမှာသခင်ယေရှုကဘာပြောနေတယ်လဲရစ်ပူဇော်တဲ့အခါမှာအများကအရင်ဆုံးပေါ့နော်သူနဲ့ကတော့ဆက်သွယ်ပြီးတော့ကယ်တင်ခြင်းရပြီးခရိယာန်ဖြစ်လာပြီးယေရှုကိုလိုက်လာပြီးယေရှုရဲ့နောက်ကိုလိုက်လာပြီးတပြည့်တော်ဖြစ်ခြင်းပြီးသူတပြည့်တော်ဖြစ်ဖို့သူတကောက်ကောက်လိုက်နေပြီအဲ့ဒီအချိန်မှာပေါ့လူမြောက်များစွာကအေတေလလူမျိုးတွေဟာဆိုရင်ဓမ္မဟောင်းကျမ်းထဲမှာဖျားသခင်ကနှလုံးသားကိုအလွန်ကြည့်တယ်ကျွန်တော်တို့စိတ်နှလုံးကိုကြည့်ပြီးမှလက်ခံတယ်ဆိုတာမေ့သွားတယ်အချိန်တိုင်းမှာတို့ရဲ့ ritual လုပ်ခေါ်တဲ့ထုံးတမ်းစင်လာအရာလုပ်တဲ့အရာကရှိနေတော့ပြာအဝတ်ကိုဗါလဲချော်တေအဝတ်ကိုဝတ်ပြီးတော့ပြာလောင်းပြီးတော့လုပ်တဲ့ဥစ္စာကနောင်တရချင်းပေါ့နှလုံးသားတောင်မှမေ့သွားပြီတို့အဲ့ဒီလိုလုပ်လိုက်လို့ရှိရင်အစာရှောင်ပြီးအစာမစားဘူးဒါပေမဲ့အလုပ်ခိုင်းတဲ့လူကိုလုပ်ခိုင်းတယ်သူများတွေနဲ့ရံဖြစ်တယ်အစာရှောင်ရင်းနဲ့ဒီလိုဖြစ်လာကဲသူတို့ရစ်ပူဇော်တယ်ရစ်ပူဇော်တဲ့အခါမှာဒီလိုအသားကိုတတ်ရတယ်ဒီလိုလုပ်ရတယ်ဆိုပြီးတော့အပြင်ပန်းအားလုံးကိုအမြဲတမ်းလုပ်တယ်အပြင်ပန်းအားလုံးကိုလုပ်နေတဲ့အခါမှာနော်ကျွန်တော်တို့ဟေရှာယထဲမှာဖြစ်စေစာရန်ထဲမှာဗာပြောလဲဘုရားရှင်ကနေပြီးတော့နင်တို့ရစ်ကောင်ကိုငါစားချင်လို့လားငါ့ကိုပိုက်စားတယ်လို့ထင်တယ်လားဘာလာလုပ်တာလဲနော်ဘုရားရှင်ကစိတ်ဆိုးတယ်နင်တို့ကငါ့ကိုတတော်လုံးတတောင်လုံးမှာရှိတဲ့တရိษံတွေကငါဥစ္စာပဲငါစားချင်ရှိတယ်ဒါပေမဲ့နင်တို့ရစ်ကောင်ကတော့ဘာလဲနင်တို့ကငါ့ကိုဗန်းပြတ်ပြီးတော့ရစ်ကောင်တွေလာတင်တယ်ရစ်ကောင်တွေလာပူဇော်ရစ်ကောင်တွေလာပူဇော်နေတယ်နှလုံးသားကတော့အဝေးကြီးမှာရှိတယ်အာမင်အာမင်ဒီနေ့ကျွန်တော်တို့ဘုရားကျောင်းသွားနေတယ်အသင်းတော်ထဲမှာနာမည်ပေးတယ်ဆယ်ဖို့တဖို့ပေးတယ်ကျွန်တော်တို့နှလုံးသားကဘယ်မှာလဲကျွန်တော်တို့ကရစ်ကောင်လာပေးတယ်ရစ်ကောင်လာလုပ်တယ်ရစ်ကောင်လာပူဇော်တယ်ပေါ့နော်မလာခိတဲ့ကိုဖတ်ကြည့်ပါတချို့ကဘုရားရှင်ကနေပြီးတော့ရစ်ကောင်သူတို့ရဲ့ရစ်ပူဇော်ခြင်းကိုလက်မခံနိုင်ဘူးနှလုံးသားကအများကြီးအဝေးကြီးမှာရှိတယ်မင်းတို့ကတော့ပလင်ကိုတဲ့နေ့ရေဆွဲနေအောင်ထားခဲ့တယ်ဒါပေမဲ့မင်းတို့နှလုံးသားကတော့ငါစီမှာမရှိဘူးအာမင်အကြောင်းကျွန်တော်တို့တက်တာမှာတခါတရံမှာလေလွယ်ကလေးလို့ထင်တယ်နော်ဘုရားသခင်ရှေ့မှာဆုတောင်းတယ်ဆိုတာကျွန်တော်တို့ကဖြစ်ကြတဲ့ဆန်းနဲ့ဆုတောင်းတယ်အတန်းကြတဲ့ဆုတောင်းတဲ့တန်းကြဗဇက်ကထွက်တာကိုပဲကျွန်တော်တို့ကထင်နှလုံးသားမှာပါပဲနဲ့ဆုတောင်းတဲ့အချိန်မြောက်များစွာရှိတယ်တခါတလေဒီနှလုံးသားမှာပါရုံမကဘူးဟိုဘက်ကတယောက်နဲ့ရံဖြစ်ခဲ့ပြီးမှတခါအားရပါရနဲ့ဆုတောင်းဖို့အချက်တော့ပါတာစကားပြောကခုံဖို့ကျွန်တော်တို့ကစဉ်းစားတတ်တယ်မရဘူးနှလုံးသားအစစ်နဲ့ဘုရားရှင်ကဆုတောင်းခြင်းရစ်ပူဇော်ခြင်းကိုပဲလက်ခံတယ်အာမင်ဟာလေလုယာအာမင်ဒီကနေ့ကျွန်တော်တို့ကသူ့ရဲ့ကောင်းချီးမင်္ဂလာတော့လိုချင်တယ်
ဖျားရှင်သူပါရှိခြင်းလို့ခြင်းနဲ့ဖျားတကယ်အသုံးပြုခြင်းနဲ့ခံခြင်းနဲ့ဒါပေမဲ့အပြင်ပန်းကများလာပြီးတော့ထုံးတဆင်လာနဲ့ပဲကျမတို့သွားပြီးပျော်မွေ့နေပြီးတော့မှအိုးငါတို့ဖျားเจ้าတစ်ချိန်တန်ပြီးသွားရအောင်လေအိုးအခုသွားပြန်ချိန်တန်ပြီးပြန်ရအောင်လေအမှုမဲ့အမမဲ့နဲ့ကျမတို့ဖျားကိုကိုးကွယ်နေတယ်ဖျားရှင်ကတင့်ရဲ့နှလုံးသားကိုလိုချင်တယ်အာမင်ဖျားရှင်ကတင့်ရဲ့နှလုံးသားကိုလိုချင်တယ်ဟာလေလုယာတင့်ရဲ့နှလုံးသားကိုလိုချင်တယ်ဘလို့ဒီမှာထိုင်နေတဲ့တရားစီတိုင်းရဲ့နှလုံးသားကိုစစ်ဆေးတယ်ဆရာကဒီနှလုံးသားကိုမသိနိုင်ဘူးလို့ဒီမှာစစ်သားတဲ့ဆရာလည်းမသိဘူးဒါပေမဲ့ဘုရားရှင်ကကောင်းကင်ကနေတိုက်ရိုက်မြင်တယ်အာမင်ဒါကြောင့်ဘုရားရှင်ကဒီမှာဘယ်လောက်ပြောထားလဲနင်ကငါစီမှာဆုတောင်းဖို့လာတယ်နော်ရစ်ပလင်မတဲဖို့လာတယ်ဒါပေမဲ့ကမြတ်ဆက်တဲ့လို့ဖို့တခုလိုတယ်ကမြတ်ပြင်ဆင်ဖို့တခုလိုတယ်နော်ကမြတ်ကောင်းစင်စားဖို့ကောင်းနော်အမှန်တခုလို့ဖို့လိုတယ်နဲ့ပိုင်းကလို့ဆရာတခုရှိတယ်မင်းရေကောင်ခဏထားလိုက်အောင်တဲ့ထားလိုက်အောင်တဲ့မင်းနှလုံးသားကိုပြန်စစ်ဆေးပါလို့ပြောတာဖြစ်တယ်အာမင်အေးမင်းဖြစ်နေတဲ့မင်းမတန်ရှင်းတဲ့စိတ်နှလုံးကိုတွားပြင်ဆင်လိုက်အောင်အိုးတယောက်ကမင်းအကြောင်းကိုစိတ်ဆိုးနေတယ်အိုးတယောက်ရဲ့အကျွေးကိုယူထားတယ်မပေးဘူးအိုးတယောက်ရဲ့ပစ္စည်းကိုယူပြီးတော့မှအိုးငါပစ္စည်းလို့ပြောတယ်ခိုးထားတယ်အိုးတယောက်ပစ္စည်းကိုလိုချင်တယ်ဟုတ်လားအိုးသူမြတ်တာမယားကိုအိုးဘာနဲ့ဟာတဲ့ကြည့်နေအိုးမကောင်းတဲ့ဥစ္စာတွေခင်ဗျနှလုံးသားမှာပြည့်နေတယ်အပြင်မှာတော့လူကောင်းရောင်ဆောင်နေတယ်ပြန်သွားပါဦးပြန်သွားစစ်စစ်ဆယ်တယ်တွားပြီးတော့ဆယ်တယ်လို့တွားပြီးတော့မှဖြည့်ရှင်းပါအဲ့ဒီကိစ္စကိုတွားဖြည့်ရှင်းပါဘာဖြစ်လို့လဲတွားမဖြည့်ရှင်းဘူးဆိုလို့ရှိရင်ပို့ပြီးတော့ဆိုးကျိုးပဲခင်ဗျားမှာရှိလာတယ်ငါကဖြေလို့မရငါကလည်းကိုကောင်းကြီးပေးလို့မရငါကကောင်းကြီးပေးချင်တယ်နင်ကကြီးပြီးကြီးပူဇော်လာဖို့ဖြစ်တယ်ငါနဲ့တော့တခါကတော့အစဉ်ပြေသွားပြီးပြီဒါပေမဲ့ငါနဲ့အစဉ်ပြေချင်းဆိုတာဟာငါပြောတဲ့အတိုင်းလုပ်ချင်းဖြစ်တယ်အာမင်ငါနဲ့အစဉ်ပြေချင်းဆိုတာငါပြောတဲ့အတိုင်းအရင်သွားလို့အစဉ်ပြေလိုက်အောင်သွားပြီးတော့အဲ့ဒီမတည့်တဲ့လူနဲ့သွားပြီးတော့အရင်တက်တောင်းပန်လိုက်တောင်းပန်ဖို့မလို့ငါမာရမဟုတ်ဘူးကျမတို့ပြောတတ်တယ်နော်ငါအိမ်မပြောဘဲနဲ့သူအရင်ပြောတာသူဒီလိုလုပ်တာသူမားတယ်သူတောင်းပန်ရမဟုတ်ဘူးသူတောင်းပန်ရမယ်လို့ခင်ဗျားစောင့်နေလို့ရှိရင်ခင်ဗျားဖျားသခင်ရှေ့မှာစုမတောင်းနဲ့အောင်အရင်ဆုံးတွားပြီးတော့ပြောရအာမင်ငါပါတယ်နှိမ့်ချခြင်းမလွယ်ဘူးခလေးတွေရဲ့စိတ်ကအဲ့လိုသူတို့ကခလေးတွေရဲ့စိတ်ကမြန်ပြေးတယ်လေနော်သူတို့ချက်ချင်းပဲပြေးသွားပြီးတော့မှရန်ငိမ့်တယ်ပြန်လာတယ်ပြန်တဲ့တယ်ဒါကြောင့်ခလေးတွေရဲ့စိတ်နှလုံးလိုဖြူစင်တဲ့ဟာမျိုးခဏရံဖြစ်ပေမဲ့လည်းမကြောက်ဘူးဆရာဘုရားသခင်ကစိတ်မဆိုးနဲ့လို့မပြောဘူးနော်အော်ဘယ်တော့မှလူသားဆိုတာခရိယာနေဆိုတာလည်းဘယ်တော့မှစိတ်မဆိုးရဘူးလို့သူတို့ဘုရားရှင်ကကျွန်တော်တို့မတတ်မှတ်ထားဘူးစိတ်ဆိုးခြင်းဆိုတာကလိုအပ်တယ်လို့ရှိတတ်ရမယ်ပေါ့နော်ပညာတရားပါဆောင်နေပေါ့ဝိညာဉ်တော်နဲ့ပြည့်စုံနေပေါ့နော်ကျွန်တော်လိုအပ်တဲ့နေရာမှာလုံးဝစိတ်မဆိုးတဲ့နဲ့ခင်ဗျားခလေးတွေမာယွန်းတဲ့အခါမှာစိတ်မဆိုးပြုံးပြီးကြည်နေခင်ဗျားခလေးကငရဲသွားတော့မှာ discipline လုပ်ရမယ်ခင်ဗျားနည်းနည်းပါတော့စိတ်ဆိုးပြီးတော့မှတွားကြည့်ပြီးတော့တွားပြောရမယ်စိတ်မဆိုးတတ်ဘူးဆိုလို့ရှိရင်ခင်ဗျားအယူဖြစ်သွားတော့မယ်နော်နည်းနည်းပါတဲ့ဒါမျိုးရှိဒါပေမဲ့အဖက်ထဲမှာပါပြောလဲဆိုရင်ကျမတို့ရဲ့စိတ်ဆိုးခြင်းစိတ်တူခြင်းကိုနေမဝင်ခင်မှာပြန်ပြီးတော့ဖြေရမယ်အာမင်နေမဝင်ခင်မှာပြန်ပြီးတော့ဖြေရမယ်တဲ့အဲ့ဒါနဲ့နေမဝင်စေနဲ့တဲ့စာတန်ကနေရာယူပြီးခင်ဗျားရဲ့ခြံထဲမှာလာပြီးတော့ခြေထောက်မနှင်းလာဖို့ရန်အတွက်နော်စာတန်ကိုအခွင့်မပေးနဲ့အာမင်ကျွန်တော်စာတန်ကိုအခွင့်ပေးတယ်စိတ်ဆိုးတယ်စိတ်ကောက်တယ်တညအလုံးစကားမပြောဘူးလို့နေတယ်တယောက်ကမှလည်းတောင်းပန်ဖို့မရှိဘူးကျွန်တော်တို့ဆူတောင်းခြင်းမှာအကြီးဆုံးကတော့တယောက်နဲ့တယောက်မတောင်းပန်နိုင်ပဲနဲ့စိတ်ခုပြီးတော့အဝေးကနေအတင်းပြောလိုက်ပြန်တွေ့ရင်တော့ပြုံးလေးနဲ့နေကြလိုက်ပြန်သွားရင်အတင်းပြောလိုက်ပြားเจ้าမှာပြုံးလေးနေတယ်ဒါပေမဲ့လုံးဝမတည့်ဘူးဆိုတာကတော့မဖြစ်နိုင်ဘူးအာမင်ဒီလိုရစ်ကောင်ကိုဖျားရှင်ကလက်မခံနိုင်ဘူးကျွန်တော်တို့တကယ် serious ဖြစ်ရမယ်ပြင်းထန်ကျွန်တော်တို့စဉ်းစားစီရဖြစ်တယ်ဘုရားသခင်ရှင်မှာကျွန်မစိတ်ထဲမှာ
Quên mà lúc này là gì cho mà phía cho mà nên sợ ta toa là nó phía cô rồi mà xả ba tâm ý xây lý là luôn đấy lúc bé sụt tao này chân đã tao luôn mày ạ cô rồi mà xả ba tâm ý quên lúc phụ anh khét khét đấy lúc cho mà toa bị rong ngủ bà đấy cô rồi mà xả ba sụp bị rồi anh đi ta khu về tao luôn vậy đấy anh đi chơi mà xây cái bia là bị rồi anh đi lúc có nó toa bị rồi phải phone này khó bị rồi phải xây chỉ ép phụ đâu đấy đi theo cái alone chỉ cái boom rồi bị rồi chặt toa đấy hallelujah chặt toa đấy cái nhà phải cái nhà phải liền xí mà boom rồi bị rồi giật toa đấy hallelujah cho cao kiến cho mà sụt tao này khám mà xin được xí đấy mà na God yet so that the yin being gane sụt tao này được xí đấy tăng sinh thà này gane sụt tao này được xí đấy so that tăng sinh nhà thà này thế mà win bị sụt tao này xin cả khi mà cái sách nó lâu phiêu xin bị hồ lu này hồ lu go hoa tập cho đi là công lâu bỏ xin bị rồi nhìn tết đẹp khám mà nhìn chán đẹp khám mà phía cái khi sĩ của la bị rồi khi mà yết bền đủ tết đẹp khám mà nó lâu đã áp chế này tết đẹp khám mà amang cái khi mà cái tăng sinh nhà thà này cái khá đấy công kinh của giáo tổ là thế đấy amen sách nó lâu phiêu xin chín số là sách nó lâu bỏ ba chín số là anh ý chí vậy lúc đó chú hả đấy anh negativeဖြစ်တယ်တွေ့တမျှမြင်တမျှကိုတော့ဝေဖန်စရာကြီးပဲအကောင်းဘယ်တော့မှမရှိဘူးဘယ်လောက်ပဲကောင်းကောင်းသူ့အတွက်မကောင်းဘူးတခုခုတော့စောင်းပြောစရာတခုခုတော့တွေ့နေတော့မယ်ဒီနေ့ကျွန်မပြောချင်တယ်ဒီအရာတွေမြန်မဖယ်ရှားရင်ကျွန်မတို့နှလုံးသားကပြန်ပြီးတော့အဟောင်းလို့ဖြစ်သွားမယ်ကဲတင်ချင်းမရသေးတဲ့တုန်းကနှလုံးသားလို့ပြန်ဖြစ်ပြီးတော့ပြန်ပြီးမဲလာမယ်ပုတ်တိုးလာမယ်အဲ့ဒီအရာကခင်ဗျားကိုပြန်ဆွဲချမယ်နော်အဲ့ဒီအရာကခင်ဗျားကိုငရဲတောင်မှဆွဲချလိုက်မယ်နော်တတိထားနော်အဲ့ဒါကြောင့်ဒီနေ့ကျွန်မဗာပြောချင်လဲဆိုရင်စိတ်နှလုံးကိုဖြူစင်စေရမယ်ကျွန်တော်တို့မှာမဖြည့်ရှင်းတဲ့အရာရှိတယ်ပြောင်းဖြည့်ရှင်းပါဆုတောင်းပါမိဘတွေပေါ်မှာစိတ်နာတဲ့လူရှိကောင်းရှိတယ်ရပါတော့ငငယ်တုန်းကကြီးထွားလာတဲ့အခါမှာခင်ဗျားအမေရဲ့အဖေတွေကခင်ဗျားတို့လုံအပ်တဲ့အချိန်မှာမရှိရင်ဟိုဆရာမလူပြောတယ်လို့ပေါ့နော်စိတ်နာတဲ့ဟာလေးတွေရှိတဲ့ဟာတွေရှိဖြည့်ရှင်းပါဖျားသခင်ရှိမှလည်းတောင်းပန်ပါကို့အမေပေါ်မှာလည်းကို့အမေကိုအမေသမီးအဖေခွင့်လွတ်ပါတယ်သမီးကိုလည်းခွင့်လွတ်ပါဆိုပြီးတကယ်ချစ်ချင်းမေတ္တာနဲ့ရည်ကြည်အေးပါအာမင်အာမင်တာသမီးမြောက်များစွာကမိဘကိုခွင့်မလွတ်တဲ့လူရှိတယ်နော်တာသမီးမြောက်များစွာကကိုမောင်နှမတွေလည်းပဲခွင့်မလွတ်ပဲနဲ့နေကြတယ်လို့အများကြီးရှိတယ်ခွင့်မလွတ်ခြင်းကမြောက်များစွာသောယောဂလည်းပေးပါတယ်ခင်ဗျားစာတန်ခြေတော့ဝင်လာပြီးတော့မှလာပြီးတော့ခင်ဗျားကိုယောဂပေးဖို့အခွင့်အရေးပေးတာနဲ့အတူတူပဲဖြစ်တယ်ဒါကြောင့်ဒီခွင့်လွတ်ခြင်းတရားပေါ့နော်ကြည်အေးခြင်းတရားကပလင်ပေါ်မှာသူမတော်ခင်မှာအရင်လုံးမှာပလင်မှာတွားတင်လိုက်တဲ့အခါမှာဖယားသခင်ကအမိကကြာလာပြီးတော့မှအေးဒီအရာတွေလောင်ကျွမ်းသွားတဲ့အခါမှာဖယားသခင်ကခင်ဗျားကိုခင်ဗျားဆုတောင်းတန်လေးနားညောင်းလိုက်ပြီအာမင်ကျွန်တော်တို့ဆုတောင်းတန်နားညောင်းတယ်ဆိုတာဘယ်လောက်အရေးကြီးလဲဒီမှာအပြင်ပတဏပလူတွေကဆုတောင်းပြည့်စေတယ်တို့ဘာလို့ရှိတယ်မလားဘယ်လောက်ကြည့်သူတို့ဆုတောင်းတန်နားညောင်းစေချင်တယ်နော်ဒီမှာရတရားခြေလိုက်ဟိုမှာလက်စုကလေးလိုက်ဟိုမှာလေးပန်းလေးထိုးလိုက်တဲ့ဖျောင်းနိုင်လေးထွန်းလိုက်ဘယ်ဟာရမှမဲမမသိဘူးမှန်းဆပြီးတော့သူတို့ဖျားရှိခိုးနေတယ်ဒါပေမဲ့ကျမတို့ကိုယ်ကွယ်တဲ့ဖျားဒီအသက်ရှင်တော်မူသောဖျားဖြစ်ပြီးမှမှန်းဆကိုယ်ကွယ်ဆရာမလိုပဲနဲ့ဖျားရှင်ကနီးကိုပေးထားတယ်အဓိကကနှလုံးသားကိုတောင့်တတဲ့ဖျားဖြစ်တယ်အာမင်သူနှလုံးသားနဲ့ကျမတို့နှလုံးသားနဲ့ထိတွေ့ဖို့ရန်အလိုချင်တဲ့ဖျားဖြစ်တယ်အာမင်ကျမတို့ကအကြီးဟိုအလုပ်တရားလုပ်ဆရာအများကြီးမလိုဘူးဒီနှလုံးသားခြေကွဲပြီးတော့ဖျားကိုတကယ်ချစ်ပြီးတော့မှလူတွေကိုတကယ်ချစ်တဲ့ဆန္ဒရှိတာတဲ့အခါမှာကျမတို့ရဲ့ offering ကျမတို့ရဲ့ဘေးကန်းတဲ့အရာကျမတို့ရဲ့ပူဇော်ခြင်းအရာတွေကဆက်ဘုရားရှင်ကကျမတို့ကိုလက်ခံမှာဖြစ်ပါတယ် hallelujah ဆုတောင်းခြင်းနဲ့မြန်ရခြင်းလူများနဲ့မြန်ကြည်အေးပါအာမင်ဆုတောင်းခြင်းနဲ့မြန်ရခြင်းခင်ဗျားရဲ့အိမ်ကြီးချင်းနဲ့ပြည့်တယ်ပါဆုတောင်းခြင်းနဲ့မြန်ရခြင်းခင်ဗျားယောက်ျားနဲ့ပြည့်တယ်ပါမိန်းမနဲ့ပြည့်တယ်ပါဆုတောင်းခြင်းကောင်းကောင်းရခြင်းခင်ဗျားသမီးတွေနဲ့သားသမီးနဲ့မိဘနဲ့ပြည့်တယ်ပါအာမင်ခင်ဗျားလို့ပေါ်ဆောင်ဖက်များနဲ့ပြည့်တယ်ပါခင်ဗျားဆရာနဲ့ပြည့်တယ်ပါသင်တော်လူကြီးတွေနဲ့ပြည့်အားလုံးနဲ့ပြည့်တယ်ပါခေါင်းဆောင်တွေနဲ့ပြည့်တယ်ပါအာမင်ဆုတောင်းခြင်းလက်ခံဖို့ရန်ဘုရားရှင်ကလက်ခံဖို့ရန်အတွက် requirement ကပါလေ
Kemiaga to Apiroba, a Yinchi Eva. A Yinchi Eva. Machi Edo Shimba, Kemiaga Piaja Lani, Machi Ede Ayamiare, Kemiaga, Machi Eda winning Tema, Chino Chinishi. Kemia Sadan go Queen Pede. They got do up your day. They have cigar, they have go. I say, million of Tedome, Tedopiro, came here your pit, we go my pay, my chin, can your tongue take up to Yam. Jama waiting him up here, Jama back, below pop that lesson. Eddie, your pig way will pay my chin soda. Kemiaga, Luria chin on chin kayame. Diluga Kemiaga say so pitching on, Holuga say so pitching on there, Holuga say so pitching on there. Eddie Ayariga Kemiago, Jinja say there. Kemiaga, the chin on Chinjama, Nere Akama, Mamma Kande Akama. Bapi le soro Kemiaga Piata Kine Mate Bukido, the child Nele Matero. Dilutia Tene Mahodo, the child Nele Matero. Kemiato Apiro Suta Pime, Kemiaga de Alu Pime, oh, I will be Sebo Tapole, Sebo Tapoca, Sebo Naputa, Kadi Pipi Pirabe, but Tilunga Lungas, the Lauchi Pessini, but Ganga Bowaga, Pit Balo, Lanky Sima Pira, they look to Balo me. The child will let new to Amatone. Go let new to ya. Ditema answer merashi Jane she Chechimti simple word. Amen. Just say go lechinya. Korean pilabi soin. The beard of pilabi soin. Hemia, the beard of pila, Yeshu Yaposango, you have say go lechinya. When you say go lechinya. Amen. Below lechimele, Nemian Pia. Amen. Say so in Piaching without a Corosipia, the young sick, sorry, Kuchin, touching with the Kuniba, the Mika, the Coronema to Robu, Pioloshi, when you dog up, Puk and a Jalabi, Kenya Pietuame, Pietuana Kama, Pionine. Amen. Manachi no Miyabu, Kemian Manaji Tabirama, Namane, Apioroma, Piotabe. Eh, your child, no, me marry for Namane, so it's a gamma pure need that child. Oh, Namane. But you be married, let's say, go there, say, cup, we don't need that. Take us the Tonya Sagama Pure, the Yes Sagama, your Janet Sagama Pure, the Pashidi, Tamino to Sale, the Yanet Yamachibu. Look, look, Pinabe, to Madame Alutoyana, so that Tamini check with it. May my Yebahi check, Mapio, tap it like some pure. That Tommy, and I really shit at them. I'm not challenging the winning so in Tema pick on it up here. Hey, winning so in Tema pick on it to awaken a latch in Lolo Chini. Can you get the little penny that can you not have the future that told the Lama, what I dream my way? Eh, like only about a pina what? It's about a mammy babu, Tina body. You know, you buy a million. Throw the whole TV on Adama Lama. But can you say so that you put it? No? Say to that Kuni, I must say Posuma, no? That's it. Piago cheap your Chabaro Pira. Amen? Amen. So not the young down that kama. Any Luha, Taupan Tai Lulo Sorate. Payam Nago cheap Pima Chamaro Taupan Pupit. Amen. Amen? Eh, go any Luyan Nago Chi, you know. Tampasiam Bakamu. Do appear. Go up in home. Nam home, not in home. And then Payan King to get cheated Lugani. Payan the get cheated Lugano. Taupampo Makedo. Amen. Amen. The tomorrow the Payana cheated. Payaka Galati Tomorrow, Pecuno Tare Sorago. Nale yin. The child would but Tampa Meka Payana would cheap Piroma, Tampayana. Tampan tight, my tight. Isamashibu, Kimia Tampayana. Mi body that Tatami Tampayami. Dina Yamatamana, mi body at Tatami Tampayami, so that's not danger. Oh, Bamapima, mi ba, authority, Piasin, Anna, compete. Not a compello, she none in nobody, no, a sort of long testitome. Piana King, mi was a guy not Hampo Chin, no. Tamaro Pure. That we met about a fine man, Maria, shit about it, no. Masibulo Kuku Matimani. I'm not seeing that Canadian Namal and I come. I'm sorry. So Pira Matamado Topio Yame. Amen. Nene, you guys have been Lugia Caledigo, Maria Camano, Nadimatan, and you know the Town Pano. Ah, I mean, Matavini, and I'm a pure you know. Narudo kind. Oh, I'm sorry, so Piro. But you all I was she in Bapide. To not sing a long time at Chamaro go, Nale Romamo. Kuno chin tampan chin to do namalero.
ကျွန်တော်တို့ဗမာပြည်မှာကတော့ကျွန်တော်တို့အထူးသဖြင့်ချင်းတွေဖြစ်မှာပါနော်မိဘဆိုပြီးတော့မှနေတော့တာသမီငါပြောလိုက်ရင်ငါအဖေနော်အဲ့ဒါနော်ဟုတ်တယ်မှန်ပါတယ်ဒါပေမဲ့တာသမီတွေလည်းပဲသူတို့မှာအခွင့်အရေးလေးတစ်ခုရှိတယ်သူတို့ကိုလည်းတောင်းပန်လိုက်ရင်သူတို့လည်းကြီးလာတဲ့အခါမှာဒီအကျင့်ကိုသူတို့ရသွားမှာဖြစ်တယ်ကျွန်တော်တို့ကမာနကဒီထဲမှာကြီးလွန်းတယ်ဖခင်ကိုကြောက်ရွံ့တာထက်လေကိုမာနကများတဲ့အခါမှာအဲ့ဒီမှာကျွန်တော်တောင်းပန်ခြင်းကိုမပေးနိုင်ဘူးဖြစ်တယ်ဒါကြောင့်မြန်စိတ်ဖြေရအောင်အာမင်အာမင်ကျွန်တော်မြန်စိတ်ဖြေတော့မယ်လို့ပြောပါကျွန်မမြန်စိတ်ဖြေတော့မယ်ကျွန်မမြန်လေးစိတ်ဖြေတော့မယ်အကြာကြီးစိတ်မဆိုးတော့ဘူးမြန်တောင်းပန်မယ်ဟာလေလုယာအာမင်အဲ့ဒီအဟာလှုပ်နိုင်ရင်တော့လူဟာရှာနဲ့တွားလို့ပဲနော်ကျမတို့မားတဲ့အချိန်ရှိပါတယ်။ကိုက်မိတဲ့အချိန်ရှိတယ်။တို့ထီမိတဲ့အချိန်ရှိတယ်။သူများတင်ပြောမိတဲ့အချိန်လည်းရှိပါတယ်။ဒါဘုရားသခင်အကြိုက်ဆုံးတာကတော့လေတွားပြီးတော့ကျွန်တော်လေးဒီလိုပြောမိတယ်ကျွန်တော်ဒီလိုစိတ်ထားခင်ဗျားပေါ်မှာရှိမိတယ်လေစိတ်မဆိုးနဲ့နော်ကျွန်တော်တကယ်ပဲကောင်းတောင်းပန်ပါတယ်စသည်ဖြင့်ပြောရဖို့ကအဲ့ဒါကတကယ်တတိဖြစ်တယ်။အာမင်။အာမင်။အဲ့ဒါရဲရင်ချင်းဖြစ်တယ်ဘုရားသခင်ကလည်းကျမတို့ကိုသူ့ချစ်ချင်းမြတ်တာပေးပြီးတော့မှကျမတို့ကိုခွင့်လို့ရင်ကိုကတူတဘာကိုခွင့်လို့မခွင့်လက်နိုင်စရာအကြောင်းမရှိဘူးခွင့်မလို့တဲ့လူကလေဘယ်လိုဖြစ်လဲယောဂါတွေရတယ်နောက်ဆုံးမှကျမဘာပြောချင်လဲဆရာကတော်တဘာကလေသူ့အမျိုးသားက evangelist ဆရာမတယောက်လာတယ်2လလောက်နေသွားတော့သူ့အမျိုးသားဆရာကြီးနဲ့ပါသွားတာလိုက်သွားတာအဲ့ဒါကျမတို့နေတဲ့နေရာမှာပေါ့နော်သူတို့ကအတင်းတော်ရှိတယ် disciple တွေနဲ့ကောင်းလေးရှိတယ်အဲ့သူထွက်ပြေးသွားတဲ့ခါကျတော့ပါဖြစ်လဲဆိုတော့ဒီတစ်ခုလုံးအတင်းတော်တစ်ခုလုံးကွဲပြားပြီးလူတွေထားခဲ့ပြီးတော့သူ့မိန်းမဆရာကတော်နဲ့သားသမီးတွေနဲ့သူတို့ကိုအရန်တနာတဲ့အတင်းတော်မှာ5-6ယောက်ကြံခဲ့တာပေါ့အများဆုံးသူတို့10ယောက်ကြံခဲ့တယ်သူ့အမျိုးသမီးဘယ်လောက်စိတ်နာတယ်ကျွန်မစဉ်းစားလို့ရတယ်အရန်စိတ်နာလာတော့ arthritis တွေရတယ်ပြီးတဲ့အခါမှာကင်ဆာရတယ်လို့မှာကင်ဆာရတယ်အိုးခြေထောက်တွေကောက်ပြီးတော့မထနိုင်တော့တဲ့ဖြစ်သွားတယ်။ဒါနဲ့ကျတော့ကျေးဇူးတော်ကြောင့်ကျွန်မနဲ့ကြုံတွေ့ခဲ့တာပေါ့။ကြုံတွေ့ခဲ့တော့သူနဲ့ပြောမယ်ဆိုလို့ရှိရင်စွတ်တောင်းခံဖို့ကျွန်မဖခင်เจ้าမှာသူတနေ့မှလာခဲ့ပါတယ်။လာခဲ့တော့စွတ်တောင်းဆရာအများကြီးရှိတယ်ကျွန်မစိတ်ထဲမှာဘယ်မှာလဲလို့သူကင်ဆာကအများကြီးပေါ့စွတ်တောင်းဆရာကတော့သူကပေါ်မှာရှိတာပေါ့အဲ့ဒါနဲ့ကျွန်မကင်မယ်နော်ဆိုတော့ကင်တဲ့ခါမှာတံပရာတီးလုံးလောက်ရှိတယ်တံပရာတီးလုံးလောက်ရှိတယ်အဲ့ဒီချိန်မှာကျွန်မစိတ်ထဲမှာဒီတိုင်းဆွတောင်းပေးလို့ဖြစ်မှာမဟုတ်ဘူးထင်တယ်လို့နာကြီးမှုတွေအများကြီးနဲ့ကြီးပြင်းလာတာဖြစ်လိမ့်မယ်ဆိုပြီးတော့မှသူ့ကိုကျွန်မကခင်ဗျားအမျိုးသားကတော့ဆရာကတော့ထွက်သွားတာဟုတ်တယ်ခင်ဗျားစိတ်နာမှာပေါ့လို့အရန်စိတ်နာတယ်သူငိုတယ်ဒါနဲ့ကျွန်မရဲ့ assistant ဆရာကကျွန်တော်တို့ counseling ပေးတာပေါ့နော်။ဘာပဲဖြစ်လို့ဖြစ်သွားပြီလို့အရင်တော့အဲ့လိုလည်းဖြစ်တာမဟုတ်ဘူး။ तू သွားပြီးတဲ့နောက်ပိုင်းမှာခင်ဗျားတဖြည်းဖြည်းနဲ့ဖြန်းနာသွားတာဆိုတော့ဘာပဲဖြစ်တာကစိတ်နှလုံးထဲမှာနာကြီးမှုကြောင့်ဖြစ်လိမ့်မယ်ဆိုပြီးတော့ကျွန်တော်ပြောပါတယ်။အဲ့ဒီခါမှာ तू ဆက်လက်ငိုပါတယ်။ကဲဆရာကတော်ရေးလို့ဘာပဲဖြစ်ကျွန်တော်တို့ဘာလို့ရင်ကောင်းမလဲဆိုတော့ဘုရားသခင်ကိုကြောက်ရွံ့ခြင်းအပြင်ပေါ့နော်။ဘလောက်ပဲအပြစ်ကြီးခင်ဗျားအမျိုးသားကိုခွင့်လွတ်နိုင်မလားလို့ခွင့်လွတ်လိုက်ပါလို့ခွင့်လွတ်လိုက်လို့ရှိရင်ခင်ဗျာဒီကဟာအကျော်ကြီးပြည်သွားမယ်ကင်ဆာရောဂါလည်းနော်အဲ့ဒါလည်းပျောက်သွားလိမ့်မယ်လို့ကျွန်မယုံကြည်ပါတယ်လို့ပြောတဲ့အခါမှာငိုတယ်ခွင့်လွတ်လို့မလွယ်ဘူးဒါနဲ့ဆရာကျွန်မရဲ့ assistant ဆရာကလိုက်ဆိုခိုင်းတယ် confession လုပ်ခိုင်းတာနော်တကယ်မခွင့်လွတ်ခဲ့တာပေါ့ဖခင်သခင်ရှိမှအပြစ်ဖြစ်တယ်ဆိုပြီးတော့မှခွင့်လွတ်ပြီးတော့မှစကားပြောဖို့ရန်အတွက် confession ပေးတဲ့အခါမှာတခုပြီးတခုကခွင့်လွတ်တယ်ငါယောက်ျားကိုခွင့်လွတ်တယ်ယောက်ျားကိုခွင့်လွတ်တယ်ငါယောက်ျားကိုချစ်တယ်ငါယောက်ျားကိုခွင့်လွတ်တယ်ဆိုပြီးတခုပြောတဲ့အချိန်မှာကျွန်မကတံပရာဒီလုံးလောက်ရှိတဲ့ကင်ဆာကိုကင်ထားပါတယ်တခုပြောတဲ့အချိန်မှာကျွန်မလက်ကငယ်သွားပြီးတော့နောက်ဆုံးမှအဲ့ဒီတံပရာဒီလုံးလောက်ရှိတဲ့သူ့ဟိုကကြောက်သွားပါတယ်အာမင်ကြောက်သွားတဲ့ခါမှာကျွန်မကခင်ဗျခုနကတော့ကအလုံးဒီလောက်ရှိတယ်မလားလို့ lemon size ရှိတယ်မလားလို့
အဲ့ဒါနဲ့သူကကင်နေကြည့်ပါအောင်ကင်ကြည့်ပါအောင်ဆိုတော့ရှာလို့မတွေ့တော့ဟာလေလုယာအော်ကျွန်တော် shrink ဖြစ်သွားတယ်တဲ့အသေးလေးပဲအထဲမှာနော် shrink ဖြစ်သွားတယ်တဲ့အဲ့ဒီအချိန်ကစပြီးတော့သူကအဲ့ဒီကင်ဆာကနေပျောက်သွားတယ်အာမင်အာမင်ဟာလေလုယာအာမင်ဟာလေလုယာအာမင်နာကြည်မှုတွေကကျွန်တော်တို့ကိုလေယောဂပေးတယ်ဘုရားသခင်ရှေ့မှာလည်းရစ်ပူဇော်တာလည်းလက်ခံခြင်းမရဘူး acceptable offering မဖြစ်ဘူးလူတွေအပေါ်မှာနာကြည့်တယ်ခွင့်မလွတ်နိုင်ဘူးဆိုရင်တော့ဒီကနေ့ကျွန်တော်တို့ကဘုရားသခင်ရဲ့အလင်းအောက်မှာနေပြီးတော့ဘုရားသခင်ရှေ့မှာကိုတယောက်တည်းဆုတောင်းတဲ့အခါမှာဝင်ချတောင်းပန်ပါအဲ့ဒီလူခေါ်သိရင်ခေါ်ပါအဲ့ဒီလူကိုပြောခွင့်လွတ်ပါလို့ပြောသိရင်ပြောပါစိတ်ဆိုးပြီးတော့ဒါကြီးပဲဆက်မပြောနဲ့တော့ပြန်မပြောနဲ့တော့ပြန်မညည်းနဲ့တော့အတိတ်ကောင်းစာကိုတိတ်မှထားလိုက်ပြီးတော့မှဖျားသခင်ခရစ်တော်ရဲ့နောက်ကိုလိုက်ပြီးတော့မှသူ့တပည့်ကိုဖြစ်အောင်ဆုတောင်းပါအာမင်အာမင်ဟာလေလုယာအာမင်ကျွန်တော်တို့ရဲ့ဆုတောင်းသမျှဖျားရှင်ကနာညောင်ဖို့ကျွန်တော်တို့အပိုင်းကအများကြီးလျှော့ရမယ်လူပြားတွေနဲ့ပြေလည်ရမယ်လူသားတွေနဲ့ကျွန်တော်တို့ပြေလည်ရမှာဖြစ်ပါတယ်လို့ဘုရားရှင်တရားဥစီတိုင်းကိုကောင်းချီးပေးပါစေအာမချစ်